ရှမ်းကုန်းမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်တွင်ပန်းခင်းစီမံချက်နှစ်ဖြင့်နိုင်ငံသားစီစီကပြားများဆောင်ရွက်ပေးတဲ့သတင်းဖြစ်ပါတယ်။ရှမ်းကုန်းတိုင်းဒေသကြီးဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်တွင်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနမြို့နယ်ဦးစီးမှုရုံးမှဝန်ထမ်းများဟာလူမှုဘဝပြည်စုံဖို့နိုင်ငံသားကဲကိုင်းကြောက်စုဆောင်မုံနှင့်အညီပန်းခင်းနှစ်စီမံချက်ဖြင့်ဒဂုံမြို့သစ်အရှေ့ပိုင်းမြို့နယ်အတွင်းရှိရပ်ကွက်ကြေးရွာများဖြစ်သော၄000ကျော်ကျေးရွာအမှတ်133ရပ်ကွက်ရှက်တဲကြီးကျေးရွာနှင့်အမှတ်9ရပ်ကွက်နေပြည်သူများထံနိုင်ငံသားစီစီကပြများကိုဩဂတ်စ်လ23ရက်နေ့နံနက်9နာရီကပြည်ပြည်ကွင်းစစ်ဆောင်ရွက်ကြကြောင်းသိရပါသည်။အဆိုပါပန်းခင်းနှစ်စီမံချက်ဖြင့်နိုင်ငံသားစီစီကပြများကွင်းစစ်ဆောင်ရွက်ရာတွင်လူမှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဒဂုံမြို့သစ်ရှိပိုင်းမြို့နယ်ဦးစီးမှုရုံးမှဦးစီးရရှိဦးကျော်ဝင်းထွန်းရဲ့ကြီးကြပ်မှုဖြင့်အဖွဲ့လေးဘွဲခွဲကနိုင်ငံသားစီစီကပြများမရှိသူပြည်သူများအားကွင်းစစ်ဆောင်ရွက်ပေးကြောင်းသိရပါသည်။ဒီသတင်းကိုတော့ဝင်းမိုကပေးပို့ထားပေးဖြစ်ပါရဲ့ရှင်။